အလုပ်တွေအများကြီးလုပ်ရမယ်အခြေရောက်လာပြီလားပွင့်လင်းလွတ်လပ်သွားပြီဒီတော့လို့ဟုတ်လားဟိုဘုရားကဥချုပ်မှုမြင်လဲမပြောရဲဥချုပ်မှုမြင်ခွေးကလာကြိုက်လို့လဲမရိုက်ရဲနော်အဲ့လိုကြောက်နေရတဲ့ခေတ်ကလွန်သွားပြီကျွန်တော်တို့တွေနော်အခုပွင့်လင်းလွတ်လွတ်လပ်လပ်နဲ့လုံးဆရာရှိတာကိုမှန်မှန်ကန်ကန်လုပ်ပါကျွန်တော်ရောက်တဲ့နေရာတိုင်းမှာပြောနေကြစကားတစ်ခုပဲရှိပါတယ်တောင်သူလယ်သမားရာလုံသားရေလုံသားတွေပတ်သက်လို့ရှိရင်မျက်နှာဆုံးရှုံးခဲ့တဲ့အခွင့်အရေးတွေအများကြီးရှိခဲ့တယ်အဲ့တော့တင်းမင်းဖွဲ့စည်းမှုတွေရရှိလာတဲ့ယနေ့ကာလမှာသမဂတွေဖွဲ့ပါသမဂအဖွဲ့ဝင်တွေဝင်ပါသမဂခေါင်းဆောင်တွေမှန်မှန်ကန်ကန်လုပ်မဲ့ခေါင်းဆောင်တွေရွေးကောက်တင်ပြပါရွေးချယ်တင်ပြပါတင်ပြပြီးသမဂတွေနဲ့ကျွန်တော်တို့လူမှုကွန်ရက်တွေချိတ်ဆက်ပြီးတော့ဒေသအကျိုးရရအကျိုးမျက်နှာဆုံးရှုံးခဲ့တဲ့ပြဿနာပေါင်း1600ကနေဖြေရှင်းဖို့အတွက်ကျွန်တော်တို့ဖြည်းဖြည်းချိကပ်နေကြပါပြီအဲ့တော့ပြည်သူလူထုတွေရေလုံသားတွေကပ္ပရေလုံသားရာလုံသားတွေအားလုံးညီညွတ်တဲ့အင်အားတစ်ခုစုဖွဲ့ပြီးတော့လူလားတဲ့ဘုံကြီးမှန်းချက်တစ်ခုစီကိုအားလုံးတက်ညီလက်ညီလမ်းပြီးတောင်းဆိုကြမယ်ဆိုရင်မကြခင်မှာကျွန်တော်တို့လူလားတဲ့အနာဂတ်ရန်ကုန်တွေဖြစ်ပေါ်လာမှာပါကလေးတွေအတွက်ဥပင်သောကကြောင်းကြတဲ့ပျောက်ဆုံးနေတဲ့အနာဂတ်တွေကိုကျွန်တော်ဖန်တီးနိုင်မှာဖြစ်ပါတယ်အဲ့တော့ညီညွတ်တဲ့စိတ်တွေမွေးပါသမဂစိတ်တွေပေါ်ဆောင်ပါမကြခင်မှာသမဂခေါင်းဆောင်တွေကလိုအပ်တဲ့အချက်လက်တွေကိုအချင်းချင်းပြောပါလိမ့်မယ်ကျွန်တော်တို့အချိန်သိမရတဲ့ကြောင့်ဒီမှာအကြာကြီးမနေနိုင်ပါဘူးတော့ရောက်ရှိလာတဲ့အချိန်မှာဘာမှပြင်ဆင်မလာဘဲနဲ့ဒုဆိုင်လာလို့ကြောင့်တိတ်ပေးတဲ့ကားတွေကလူတွေတဲ့တိတ်မပါလာဘူးအင်းကြီးတော့ကလေးတွေကျွန်တော်လူပေးသားမယ်သမဂခေါင်းဆောင်တွေပြောနေတဲ့အချိန်မှာကလေးတွေနောက်ကိုလာလူကြီးတွေဒီမှာကြံခဲ့ကလေးတွေကိုဝေမာဖြစ်တဲ့တော့လူကြီးတွေမလာပါနဲ့နော်အဲ့ဒါပဲဒါပဲလို့နော်အားလုံးကျေးဇူးတင်ပါနော်